အာသနာတော်နှင့်2552ခုနှစ်နေုံလပြီကျော်12ရက်2010ခုနှစ်ဇွန်လ10ရက်ရန်ကုန်တိုင်းမြန်ကုန်မြို့နယ်သာသနာရေးဝန်ကြီးဌာနသာသနာတော်ထွန်းကားပြန်ပွားရေးဦးစီးဌာန သံဘူတိရိဗိမာန်တော်အတွင်ဆင်းရဲခြင်းပပြုလုပ်အပ်သည့်ညဦးရန်ဓမ္မသဘင်အခမ်းအနားဝယ်မင်္ဂလာတောင်ညွတ်မြို့နယ်အနန္တငါးပါးနှင့်မိဘဘိုးဘွားအနန္တငါးပါးဦးထိပ်ထားလျက်ဘိုးဘွားမိဘများနှင့်ဥဒင်စိုးတို့အားယေဆုရေကိုကျော်သိန်းဆေးဆိုင်ဒေါ်လာခင်မိသားစု တို့၏အမတ္တဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောပရိသတ်သမုပ္ပါဒ်ကိုပဋ္ဌာန်းဤဖြင့်လေးလာသုံးသပ်ခြင်းအပိုင်း6တရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှေဖုံးတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုံကိုအာယုံပြုကားတည်ကျွတ်ဖွဲ့ဆိုအပ်သော ဝန္ဒနာပနာမအာတိတကထာဝေယုဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပကောတိဟိပိယပမေယံကာလံကရုဏောတိဒုက္ကရာနိခေရံကတောလောကဟိတယာနာထောနမောမဟာကရုဏိကတ္တတတယောနာထောဝိနိယမြာစွာတတဝါဤ ချမ်းသာစီပါလိုလာတောင်းတကုန်ပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖျားသည်ကပ္ပကောတိဟိပိဂရေကဘာရေအတွက်သင်္ချာတို့ဖြင့်တော်လဲအပ္ပမေယံရေအတွက်တိုင်းတာဖော်ပြခြင်းကမစွမ်းနိုင်ပါသောကာလလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံး လောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရာနိယောသတဲ့ချင်းလဲအင်္ဂါမေတ္တာကြီးမှသမိတာလင်တထာဇနီဆွန်ဉ္ဇီဟုကျက်သီးထဘွယ်ငါးသွဲအစုအလုံးခဲရင်တော်မူတော်ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြိုးကုတ်အားထုတ်တော်မူရသည်ဖြစ်ဖြစ် ခေရန်လက်ချင်းမြလုံးအသက်ဆုံးလည်းနှလုံးစေဝံကိုရောဤပင်မညင်းတို့ဂတောဘဝတဏ္ဍချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည်။မဟာကရုဏီကတ္တတတဝါများယင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတဝါဤ ချမ်းသာစီးပွားလိုလာတောင်းတကုန်ပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖျားအားနမောယုတိပြောင်းပြောင်းမှန်ကိုလျော့ပြေကရောယုအကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်း ပဋိစ္စသမုပ္ပါဒ်ကိုပဋ္ဌာန်းဤဖြင့်လေ့လာသုံးသပ်ခြင်းအပိုင်း6ဘုရားမြတ်စွာရဲ့ကြောင်းကျိုးဖော်ပြတဲ့ဒေသနာတော်တွေထဲမှာပဋိစ္စသမုပ္ပါဒ်ဆိုတာလဲအလွန်ခဲရင်တယ်ဆိုတဲ့ဒေသနာတော်တရားဖြစ်တယ်ပဋိစ္စသမုပ္ပါဒ်ကို ထိုရင်တိမြင်မှုဆိုတာအမတန်မှခက်ရင်မြတ်စွာဘုရားဟောကြားထားလို့မြတ်စွာဘုရားရဲ့တရားတော်တွေကိုထိုထိုကြွန့်ကျင်လိမ္မာတဲ့အထက်ကဒီကဆရာတွေကရှင်းလင်းဖော်ပြပြီးဖြစ်တာတောင်မှပဲပရိသတ်ဘုပ္ပဟာခက်ခဲတော့မယ်ရှိသေးတယ်အကြောင်းတရားနဲ့အကျိုးတရားကိုရှင်းလင်းပြတဲ့ဒေသနာတော်ဖြစ်လို့
ဘုရားမြတ်စွာဘုရားရဲ့ဒေသနာတော်တွေထဲမှာလည်းပဲအလုံးအလုံးအရေးပါတဲ့ဒေသနာတော်တရားဖြစ်တယ်။မြတ်စွာဘုရားသခင်ကိုရောမြတ်တမညူတညာတော်ကြီးကိုရပြီးကစားမိမိထိုးရည်တည်တော်မူတဲ့ပရိသတ်သမုပ္ပါဒ်တရားသူပရိသတ်သမုပ္ပါဒ်ရဲ့ပဋိလုံဖြစ်တဲ့ချုပ်ငြိမ်းရနိဗ္ဗာန်တရား ပရိသတ်သမုပ္ပါဒ်နဲ့နိဗ္ဗာန်ကိုဆင်ញံသုံးသပ်လိုက်တဲ့အခါကျတော့အေဝဓမ္မခဲရင်တာကိုတွေ့ရလို့ဒီတရားတွေဟာဖြင့်အလွန်အလွန်နည်းနည်းပြီးခက်ခဲလာတယ်ဒုဒ္ဒတသတ္တဝါတွေမြင်မို့ရအလွန်ခဲရင်လိမ့်မယ်အဲ့ဒီသတ္တဝါတွေကိုရှင်းပြရင်သတ္တဝါတွေအနေထားကလက်ကြည့်လိုက်တဲ့အခါကျတော့ ကာမဂုဏ်အာယုန်နေနဲ့ပျော်ပါးနေတဲ့စိတ်တွေဒီပရိသတ်သမုပ္ပါဒ်ရဲ့တဘာဝတရားတွေနိဗ္ဗာန်ရဲ့တဘာဝတရားတွေကိုသိဖို့ဆိုအလွန်အလွန်ခရင်သွားတယ်တရားကနည်းနည်းခက်ခဲမှုတတ္တဝါတွေရဲ့အသိဉာဏ်တည်ငြိမ်အကြောင်းဖြစ်တဲ့ကာမဂုဏ်အာယုန်နေပေါ်မှာပျော်ပါးနေမှု ဒီနှစ်ခုနိုင်ရှင်ပြီးတော့ကြည့်လိုက်တဲ့အခါသိအလန်းကွာနေလို့မြတ်စွာဘုရားစိတ်ထဲမှာငါတရားဟောရင်နားလည်တယ်လို့ရှိမဲ့မဟုတ်ဘူးငါပဲပင်မယုံရှိတော့မယ်ထင်တယ်လို့မြတ်စွာဘုရားခဏကလေးစဉ်းစားခဲ့ဘူးတဲ့ပေါ့အဲ့ဒါကြောင့်မလို့ဒီပရိသတ်သဘောပတ်ဟာအလွန်လည်နေတဲ့တရားဖြစ်တယ်တဖန်တီးတဲ့ကျယ်ဝန်း ਨੇ ပဋ္ဌာန်းတရားတော်ကြီးဆိုတာပရိသမ္ပသမုပ္ပါဟာနည်းနည်းတယ်လို့ပဋ္ဌာန်းတရားကြီးကလည်းပဲနည်းနည်းနဲ့ကျယ်လဲကျယ်ပဋ္ဌာန်းတရားကိုဆင်ញံသုံးသပ်လိုက်တဲ့အခါမှာမြတ်စွာဘုရားရဲ့ဉာဏ်တော်ကြီးဟာဉာဏ်ကစားလို့ရလို့အမတန်မှစိတ်ဓာတ်တွေကိုကြီးလွန်စေပြီးခန္ဓာကိုယ်ကရောင်ကြီးတော်တွေထွက်လာလောက်အောင်ပဋ္ဌာန်းတရားကြီးရဲ့ကျယ်ဝန်းမှု နဲ့နဲမှုတွေမြတ်စွာဘုရားရဲ့ခန္ဓာကိုယ်ကနေပြီးစိတ်ဒစအောဝါဒလို့ကြည်လင်တဲ့စိတ်ကြောင့်ဖြစ်ပေါ်လာတဲ့ကိုယ်ရောင်ကိုယ်ဝါးတွေထွက်ပေါ်စေတတ်လောက်အောင်အမတန်နဲ့နဲပြီးတော့ကျယ်ဝန်းတဲ့ပဋ္ဌာန်းတရားတော်ကြီးဒါလည်းအမတန်ခက်ခဲတဲ့ဟာတစ်ခုပဲဘလောက်ပဲကျမ်းစရာတွေရှင်းပြရှင်းပြ ဒီပရိသတ်သမုပ္ပါဒ်နဲ့ပဋ္ဌာန်းဆိုတဲ့တရားနှစ်ခုကတော့နည်းနည်းခက်ခဲနေတုန်းမှာပဲအမတန်နည်းနည်းခက်ခဲတာကိုသဘောပေါက်ရုံဟောဖို့တောင်မှပဲအမတန်မှကြိုးစားကြရပါတယ်ပရိသတ်သမုပ္ပါဒ်ကိုပဋ္ဌာန်းနည်းဖြင့်လေ့လာသုံးသပ်ကြည့်မယ်ဆိုရင်အခက်နှစ်ခုကိုဆက်ဆက်ပြီးတော့ကြီးတယ်လို့ဖြစ်တယ်ပေါ့ဒါအသေးစိတ်အကုန်လုံးကို ကြည့်နိုင်စွာမရှိပါဘူးတက္ကရာဆရာတွေရှင်းပြထားတဲ့ကနေပြီးတော့တင့်တော်ရုံလောက်သာယူပြီးတော့ခွန်ကြီးတို့ကရှင်းလင်းပြတာဖြစ်ပါတယ်ဒါကြောင့်မို့ပရိသတ်သမုပ္ပါဒ်ကိုပဋ္ဌာန်းနည်းဖြင့်လေ့လာသုံးသပ်ခြင်းအပိုင်းတစ်ကနေ၅ပိုင်းကိုဟောပြီးသားဖြစ်တယ်အခုဒီကနေ့အပိုင်း၆ကိုဟောပြောမှာဖြစ်ပါတယ် အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏံဆိုတဲ့ဒီအပိုင်းနှစ်ပိုက်ကိုပရိသတ်သမုပ္ပါဒ်နီးအဆိုရယောသူပရိသတ်သမုပ္ပါဒ်ကိုပဋ္ဌာန်းနည်းဖြင့်ရောနှောပြီးတော့ပြတဲ့နိစနစ်ရောဟောကြားလို့ပြီးဆုံးပြီဒီကနေ့ဝိညာဏပစ္စယ နာမရူပံဆိုတာလေးကိုပဋ္ဌာန်းနည်းနဲ့လေးလာသုံးသပ်ပုံလေးအဲ့တော့ပဋ္ဌာန်းနည်းနဲ့လေးလာသုံးသပ်ပုံကိုပြောမယ်ဆိုလို့ရှိရင်ရှေးဥစွာပရိသတ်သမုပ္ပါဒ်အရာနားလည်အောင်အရင်ကြိုးစားကြရမှာဖြစ်ပါဝိညာဏပစ္စယနာမရူပံဆိုတော့အမတ္တမတူတောင်းလာတဲ့စကားလေးတစ်ခု ဘုန်းကြီးတို့တို့ရဲ့တဏ္ဍာမဖြစ်တဲ့နာမ်နဲ့ယုတ်ဟာဝိညာဉ်တည်းဟူသောအကြောင်းတရားကြောင့်သို့မဟုတ်
Pritri Vinyan Shini di Dwa Jang di Nane Yau di Pshya Re Lu. Ajin Yau Dwa di Luwep Maya Maa. Vaisa Jang Tinkhara Sura Gandhiya Re Pshya Ke Re. Tinkhara Sura Gandhiya Ga Tholo Lu Bhagwa Dukhu Maa. Pritri Vinyan Sura Vinyan Zai Saabhi Ra Pshya La. Eri Vinyan Zai Pshya Lai Thane De Jai Ne. Saya Saya. Dwephe-lare, nandiyari, yodiyari, sura, pshipon-lare, elu. Ero, vinyana, lo, sura, niyama. Ti vinyana, sura, zikalauniya, taune, kama. Tegay, mnyasavyaga, abhidama, dhamma, vinyana, lo, zinyone, zikalaunga, pahu, zinyona, ronso. Nuriyetana, ma, pshinte, adhisaikli, zinyona. Tulam yama lumiuri ma winyen solution teka. Pwadeku ani, pwadeku kubyang tuani de. Atta lo lo, leipya lo lo. No? Tamiuri ko dwebiro yujara le shite de po. Teka ero winyana winyen lo sura. Ayatema byo ni de winyen ko byo ram ho phu sura uro tri thabu lo de po. Ayatema ro byo ni da. Winyin gong li, libya gong li. Winyin lo ga ro. Dilu biyo ni jade bo. Toto era wo sulu ra mo bu. Po yiro de ruye dana ma pshete. Ayongo di de adi se kli u biyo ra alu. Winyana sura. Ayongo ya yu de dbo li u biyo ra. Eri dbo li ha de be. Tegero deibiro achikan jare da boli. Kana ngaba ma bare winyane kana sura. Nuriyetana ma ayoho dire patma azom. Chipola re da bodi ali. To da bodi ali ha. Seiko mi pjete sira dei sura re ne. Amyeran shindwe biro nire. Taniyavya Pyaume Saroshin, Siradhi Sura Dabhava Diyari Ha. Saya Lushyamuri Lu Pyaume Saroshin Le Tamiyavya Pyaume Yama Po. Tajamo Dakhatiya Siradhi Ko Saita Kiriya Saya Amu Yama Lu. Sabe Jangama Mya Tita Aung Tilo Pyaume. Eri Amu Yari Gani Kwe Biro. Sikhaliku ji kwe cha di bo sura, amitama kheyene. Lauti yong kheyene on solution. Pinle ye ji ko kha biro. Eri dha kwe bo ya kheyene lobe. Eri pinle ji kha lai lo shin, umwame pa mabye ne ne pyaume shin. Daya eyaori miye ga sila re ji, daga dhokta wadi ga, daga chintwe miye ga lo kwe bo kheta lo. Eniga nenga ni ne pyaume solution, da ghinga miye, da yamuna miye, da drabhu asiravati sadhipshin, da mubhava jare moye, pinle ye wo kwebo ya khetan lupe, da saipe da siradipe lu pyaume ya amitama khayane lu pyaume. Aitame vinyan lu sura sikliha, visana di di vinyana lu sura daindua, Vishra, Matu Thu Chaswa, Sanadi Dire, Ayo Dire Niyama, Tinya Dilo Dukhamiya Dhara Go, Mabira Dire, Dinyo Le Mahabhu, Mathare Mane Dira Le Mahabhu, Pinya Dilo Lo Dwawao, Kwe Kwe Pya Pya Dire, Dinyo Le Mahabhu, Tinya Dhi, Pinya Dilo Ne Matu Thu Chare, Dinyo Baalo, Dilo Pyora, Vinyan Dhi Sura. Ero matu thu chare adi sura belu adi donso ayongu yayu naine adi u biyora hare. Ayong sura alung di jare daim yasika mjene rubayo nane jalo yare tadayo nakhaone nanshulu yare kanayo. Layane layelu di yare radayo kanago ne chidwelu yare potabayo ne. Sejwema chandwe di yare tamayo lo
อายุ6ปีสิอายุ6ปีกูอายุ6ปีกูยายอยู่ติดแต่อดีตกะเลกูเปล่าอะไรอดีตใส่เลยบ่ล่ะไปได้นอกมาโทอดีตใส่เลยก็สั่นหน่อยไปอดีตใส่แท้มาป้าล่ะแต่ว่าเหล่าชาหมู่ดิซอยแห่หมู่ดิจ้ะเรามาถ้าจ้ะเราเสียได้เลยขอมาดูนี่แล้วแต่ว่า ฟังเสียงเราขอเนี่ยตัวสอนยังไม่รู้เลยไม่ดูบ่อังกฤษเรียกว่าอะไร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 
ပြတ်သွားလို့ပေးရတယ်ဆက်သွယ်လာတဲ့အာယုံပေါ်မှာအတွေ့အကြုံရသွားတာကဝေဒနာမှတ်တမ်းတင်လိုက်တာကတင်ညာကျန်တဲ့တဘာဝတရားတွေရောသူကိုယ်တိုင်ရဲ့ဆောင်ရွက်မှုရောကျန်တဲ့တဘာဝတရားတွေလည်းဆောင်ရွက်နိုင်အောင်လုပ်ဆောင်ပေးတာကစေရနာအာယုံလေးတစ်ခုပေါ်မှာစိုက်ပြီးတော့ကြာသွားတာကဤကကတာဒီတဘာဝတရားတွေက ပြတ်သွားပြီးရင်ထပ်ဖြစ်လာဖို့ရအတွက်ထင်းချုပ်ပေးထားတာကဇီဝိတ္တိန္ဒရိယလို့ဖတ်တာဝေဒနာတင်ညာစေရနာဧကကတာဇီဝိတ္တိန္ဒရိယအာယုံဘက်ကိုအများအားဦးလှည့်ပေးနေတာကမနက်တီကာရလို့ဆိုတယ်စိတ်ဟာဒီတဘာဝတရားခုနှစ်မျိုးနဲ့ကင်းပြီးတော့ဘယ်တော့မှမဖြစ်ဘူးစိတ်ရဲ့ဒီတဘာဝတရားခုနှစ်ခုရဲ့ကခွဲလို့မရအောင် ရှင်တွဲပြီးတော့နေကြတယ်ခွဲလို့မရတာကိုဘာကြောင့်ခွဲတယ်လို့ဆို function ကြီးမတူလို့ခွဲတာတကယ်ကြည့်မယ်ဆိုရင်တော့သူတို့က unity ဖြစ်နေတာအားလုံးဟာတွဲနေတာတခုတည်းလို့နေတာခွဲလိုက်လို့ရှိရင်နံလို့ခေါ်စရာမရှိတော့ဘူးဆိုပါစို့ ဘိဗံဆရာတွေပြောနေတဲ့ H2O ဝေါ်တာဆိုတာရေဟာ H2O လို့အတန်သုံးမျိုးပေါင်းဆက်ထားတာဒါကိုရေခွဲလိုက်လို့ရှိရင်သူ့ရဲ့ဆိုင်ရာဂုံတတ္တိတွေပြတ်သွားစိတ်ဟာလည်းပဲစိတ်ရဲ့ခုနကပြောခဲ့တဲ့စေတသိက်ခုနှစ်ခုရဲ့ဒီရှစ်ခုအဲ့ဒီရှစ်ခုကိုတစ်ခုစီခွဲလိုက်လို့ရှိရင်ဂုံတတ္တိတွေမလာတော့ ကုန်တတ္တိတွေမရှိတော့နံလို့ခေါ်စရာအကြောင်းမရှိတော့သို့တော့ဒီရှိခုပေါင်းဆက်ထားလို့ရှိရင်တော့ခုနပြောခဲ့တဲ့ function တွေကလာတယ်ဆိုလိုတာကပြောမယ်ဆိုလို့ရှိရင်ဒီအတိဆိုတဲ့နံတရားလေးမှာ function ရှိခုရှိတယ်လို့ဒီလိုပြောရင်လည်းပြောလို့ရတယ်ဆောင်ရွက်မှုကိစ္စရှိခုရှိအဲ့ဒီရှိခုရှိသည့်အတွက်ကြောင့်သဘာဝတရားရှိခုလို့ပြော အဲ့ဒီရှိခုတဲမှာဘသူကဥဆောင်နေတယ်လဲလို့ဆိုလို့ရှိရင်ဒီပြောတဲ့ခုပြောတဲ့ဝိညာဏဆိုတဲ့အသိစိတ်လေးကဥဆောင်ကျန်တာတွေကသူဖြစ်လို့ဖြစ်ကြတယ်။ဒါဝိဓမ္မသဘောကိုတုတ်တံမှာကြတော့ဘယ်လိုဟောထားတော့ဆိုတော့မနောပုဗ္ဗင်္ဂမထာမှာလို့ဟောထား။ဓမ္မကိုအထက်ကရအဆိုရဆိုရင်စေတသိက်တရားတွေဟာ မနောဘဝင်ကမှာစိတ်ကသာရှေ့သွားရှိတယ်လို့စိတ်ဖြစ်လို့လိုက်ပါပြီးတော့ဖြစ်လာကြတာဆိုလိုတာကတော့ function တွေထဲမှာဒီဝိညာဏမနရဲ့ function ကအဓိကကြတယ်ဆိုတာကိုပြောတာရှေ့နောက်ဒီလိုခွဲဖို့ပြောတာမဟုတ်ဘူးစိတ်ကအရင်ဖြစ်ပြီးတော့စေတသိက်ခုနှစ်ခုကနောက်မှလိုက်လာတာလို့ဒီလိုပြောတာလည်းမဟုတ်ဘူး အဲ့တော့ခွဲလို့မရလောက်အောင်ရှင်တွဲနေတဲ့သဘာဝတရားကြီးကိုဘာကြောင့်ခွဲပြီးတော့ပြောနေရသလဲလို့ဆိုလို့ရှင် function လေးတွေရှိနေလို့ပဲမတူညီတဲ့သဘောတရားလေးတွေရှိနေလို့ပဲလို့ဒီလိုဆုံးလို့တာပေါ့နော်အဲ့တော့မတူညီတဲ့သဘောတရားလေးတွေဒါဗိဓမ္မာသဘောဆိုတာကုသဏမှာဖြစ်နေတဲ့သဘာဝတရားတွေကို တုဒ္ဓမယဉာဏ်နဲ့ရှိပါမယ်တုဒ္ဓမယဉာဏ်နဲ့စဉ်းစားဆင်ခြင်ပြီးနောက်ထပ်ဘာဝနာမယဉာဏ်နဲ့နောက်ကလိုက်လာရမှာပေါ့
Lila Bamia de Kama, did the Baba de Ari, Pimburiha. Bobiro Tinishacha di Lanang, go to it di Lanang. Baba Namayanya Nejaroma, go to it di Lanang. Say yet the Baba de Aleo, I will give Gilosin, or Madut Huchari, I will go Yayu de the Bolive, Dinyan eleven do woo, Dinyan eleven do woo, Winyanatharalia. Pada ojibian, or sine ayon twisum beaded the wallibe. We did not jibian or kazare the wall, a twijum yadware the wallibe. Then ya jibian no leve. Sine ayon twilay de haligum, ayon ligum, madandine the wallibe. Sirena jibian no, lunso beaded the wallibe. Egagada jibian nole, ayon de kurevoma di shiku longha, saja dware. Susi dware the wallibe, Sucha dware the wallibe. Manendi garajivian ole, alo udijet, ule bede the wallibe. Didawa di aliha. Celebido chiponi on Tencho beda, zivide in the velo. Dilo the wawa di aliri, the cozy though. Soyamu gaza lirigo chibido, shimulu dilu piorava. Already, when you're not loop, you're like the chin. When you're neck and ama, when you're not loop, you're like the car. The Baba say, Dego, Bungam, your unit, quite a shiss and neck go. Domo, the other said, the Alum Bawanello, Solo Yan. Cool, ways are busy, and Dinkara, Dinkara busy, Winyana, Winyana busy, Namaruba, Malare, Winyana, Daddy, go no more by Yamu. ไสยะไสยะนี้ริมปาเมเออสกะลงนี้ริโหตัมมะปิรเปถ่าเรอะกุดิมาเวจิเมซินวิญญาณปิเสยนามรูปันเนปัตตะปิเปียววิญญาณหลุโซเรนี่ยะมาพาวิญญาณริโหอยู่มะเลยปรมานาเลถ่ายะมาวิญญาณโซราไส้ชิเสเนโกอะเจเตยะเนเสติหลุดิโลนาเลถ่า ดาร่ออฉิกานาเลถ่าสิทธิ์อาลุงวิญญาณตลอดดีเนี่ยมาอาลุงล่ะอาลุงมีได้คาจ้ะรออาลุงบ่ถูกดีเนี่ยโลอะเดวิญญาณฤดูแคว่มั้ยဆိုလို့ရှင်သင်္ခါရပစ္စယဝิญญาณနှုံးကပရိသေရိစိတ်ကလေးတွေကိုယူခဲ့တယ်ပေါ့နောက်ထိုပရိသေရိစိတ်ကနေတွဲဖက်ပြီးတော့သုဒ္ဓံဒေသနာတော်နီးရတခြားစိတ်တွေကိုလည်းယူထားတာရှိတယ်ပေါ့เนาะ แกดีเนี่ยมาวิญญาณอ่ะแท้กระเสียก็3မျိုးခွဲပြတယ်နံပါတ်1ကဝိပါကဝိညာဏဝိပါကဝိညာဏဆိုတာအားလုံးသိတဲ့အတိုင်းဝိညာဏကကုသိုလ်ရှိတယ်အကုသိုလ်ရှိတယ်ဝိပက်ရှိတယ်ကရိယာရှိတယ်ပေါ့ဇာတိဗေဒအမျိုးအပြင်ခွဲလိုက်မယ်ဆိုရင်ကောင်းကျိုးပေးတဲ့အမျိုးအစုကကုသိုလ်ဆိုးကျိုးတွေကိုထုတ်လုပ်တတ်တဲ့အမျိုးအစုကအကုသိုလ် ထိုကုသိုလ်အကုသိုလ်မတူညီတဲ့တဘာဝနှစ်ခုကထုတ်လုပ်ထားတဲ့အကျိုးတရားတွေကြတော့ဝိပါကအဲ့ဒါတွေနဲ့မဆက်ဆိုင်ဘူးအက်ရှင်တစ်ခုယူယုံပဲပြုလို့ယုံတတ်သက်ဆိုတာတွေကြတော့ကရိယာလို့ဩကုသိုလ်အကုသိုလ်ဝိပက်ကရိယာလို့အပြီးတော့မှသင်တဲ့ပုံစံတွေဒီလိုခွဲကြရတယ်ပေါ့အဲ့တော့အခုဒီနေ့ရမှာ ဝိညာဏအရာနမတေကဝိပါကဝိညာဏလို့ဆိုတော့ကုသိုလ်တွေမပါဘူးအကုသိုလ်လည်းမပါဘူးကရိယာလည်းမပါဘူးဆိုတဲ့အဓိပ္ပာယ်ကိုပြောတယ်ဝိပါကဝိညာဏအဲ့တော့ဝိပါကဝိညာဏဆိုတော့ဝိပ္ပစိတ်ပေါင်းကဘယ်လောက်ရှိတာတုံးလို့ဆိုဝိပ္ပစိတ်တွေအများကြီးရှိတယ်ထင်မယ်ဝိပ္ပစိတ် 36မျိုးရှိတဲ့ထဲမှာလောကုတ္တရာဝိပ္ပစိတ်ကိုပရိသတ်သမုပ္ပန္နေယဖြစ်တော့ကြောင့်လောကုတ္တရာတွေကိုထည့်ပြီးတော့ဘယ်တော့မှမပြောဘူးဘာဖြစ်လို့တော့ဆိုတော့အပိုင်းကိုနှစ်ပိုင်းခွဲထားတယ်တန်တရားပိုင်းနဲ့နိဗ္ဗာန်ပိုင်းဆိုပါဆိုလောကုတ္တရာဆိုတာကတရားတစ်ခုကျင့်ကြံကြိုးကိုအားထုတ်လို့ ဆိုတော့ဝိပဿနာကျင့်ကြံကြိုးကိုအားထုတ်မှရရှိလာတဲ့သဘာဝတရား
เจ้าเดียร์เลยยาชีเลยเจ้าเดียร์เลยยาชีเจ้าเดียร์สระแม่กูแม่ปอเจ้าเดียร์สระผู้ปอตัวก็เปลี่ยนไปสิแม่สิดูผู้สิดูสระวิบัติหน้าเยอะอันนี้เดนี่แบบปอวิบัติหน้าเดียร์ทุ่งยิ้มบาจูสิเลยตัวอันนี้เดนบาสิเดเลยสิแม่ผู้ปอวิบัติหน้าเยอะอันนี้เดนแม่ปอ สันเดียอัตโลชินเนาะเป็นยังฮะแต่เมื่อท่านเจริญกุจินแต่เมื่อท่านเจริญเนี่ยอันนี้ต่างอจูอจูอับาลเลสเป็นยังไม่พอวิปัตนาเยอันนี้เดินสโลชินเนาะไม่พูดลุบยลุยอย่างบอกเนาะเออเราไม่ใช่ผู้ใช้สุราวิปัตนาเนี่ยเช่นแต่เช่นเดียบุกุรียาสีลาเรเอริบุกุรีเอตานามาพิบบอลาเรสิทธิ์มีอยู่เปล่า เออตามมาเนี่ยไม่ใช่ดีด้วยจ้ะโลกายะตัววัดตันยาเจ้าชินบิอาเรบริษัทมุบามาตุรุเนี่ยมันจะใส่มันจะใส่โลวิปากาวิญญาณาโรสุรเนียมาโลกิยุเบตองเซนเนกุเบกาวเลยเออวิปากาวิญญาณาโรโลกิยุเบตองเซนนิมิโอโลกิลุกมาเออตองเซนนิมิโอสุรเทมาเนเบดูเรมา ภาวะมาอภัยนั้นไปคุยกับมัดภาวะก็สัตย์เนี่ยไปงั้นตะคุเสร็จตัวนี่เลยไปงั้นตะคุนั่นคือสิภาวะก็สัตย์เนี่ยไปฮะที่ภาวะเนี่ยที่ภาวะก็สัสสะปีติพิจารณาพิจารณาหมดปฏิทัดดีปฏิทันดีตัวหมดปฏิทันดีเปลี่ยนนิสัสสะเดอภัยงี้เลยตะคุเอเมนตันตัวเราเนี่ยปฏิทัดดีเช่นสระเนาะ อะไรกว่าปีสองลูกแล้วชีวะสัตย์เนี่ยเชิงลีปรมาจารย์เชิงลีอะไรเรียกว่าปริตรีขาลูกที่เราตั้งมาเถอะปริตรีเสรีปอนี่เรียกเชิงลีทั้งนี้ very short moment อ๋อนั่นตัวเราเนี่ยเชิงไหมเนี่ยขณะเงี้ยตรงเจ็ดเสียดขณะจะเชื่อมยังตาชีเดตัวเราเนี่ยเชิงไหมเนี่ยอะไรนับเฉพาะอะไร เราสงสุดที่เดียวแต่เช่นนี้ก็ลำบากลงบ่สิ่งเกิดจากที่อ่ะในบางจ้าอ่ะเสร็จเฉพาะนี้เราปวดดีไปหรือที่เราขอดเออเราปฏิเสธปวดดีนักขุท่าเออวิเวกสิมาเลยเว้ปฏิทันดีหรือสุดเลยเพราะว่าตะคุณเนี่ยตะคุ สัตย์เองสัสสะเบิดที่จะวิเวกเสียสักกูกูเบิดสิคนน่ะแล้วก็วิเวกต้องเส้นนี่เท่ามาสักกูกูเบิดสิสักกูกูว่าด้าเพราะว่าเราคือสัตย์เองเนี่ยมาพิบบอลานัยนะที่สักกูกูวิเวกเสียอารมณ์ห่างกันกันเองจูรมันเลยตัวเราปฏิทินเองจูบเช่นไหนนะสักกูกูเบิด เอริมาอากุตัวเยจูปริตรีสุระจะมีอะไรไปสิอากุตัลลาวิเบอุเบขัดตันดีรณะเสกดูว่าตันดีรณะเลยสุระขอรู้เลยเอาหน้าขอทาระเกี่ยรอดูว่าดีใจมาตันดีรณะกิสัตตัดดังมหาภูตันดีรณะกิสัตสงสัญญ์สุระกิสัตว์เราดังมหาภูตุสาวยะดาปริตรีเพราะว่าตะคุณเนี่ยตะคุณสัสสะเบจินสุระ กิสาอุนาสาวยะดาพิโลดูว่าตันดีรณะเราขอรู้สินั่นแม่เนี่ยสาวยะมัวรวยนี่เลยบอกเนาะตัวเราเลยเอาลูกเด้อุเบกขาตันดีรณะใส่ลูกที่เราขอเลยตันดีรณะสุเรมีกับสงสารเนี่ยข้ามาตัวบ่าวเรื่องสูอุเบกขาตันดีรณะสาอารมณ์ดีใจเลยได้ไหมตัวงาเกิดสาสาวยะไหนเนาะกิสางามอยู่ที่อย่างตัวสาวยะไหนเนี่ยบอกไอ้เรากิสาอะไรดูขอ ดูเรื่องกิจสารอะไรขอในจาราเวลียุ่งมาเราแมเนจเจอร์เอ็นจาร์เราทำเองเจ็บเช่นนั้นพิมพ์พับบอกตัวเราได้เลิกกูชี้ได้บอกท่าเนาะเอ๊ะอะไรเลยที่มาเลยเว้ยอุเบกขาตันดีรณะสิ่งเลี้ยห์อากุตัวเย่จูบเช่นเดียวอุเบกขาตันดีรณะสิ่งเลี้ยห์ เพราะว่าเด็กทุกคนสัตย์เองสัสสะเบิดเช่นนี้มาพิบบอลลาลุชินโนตุกับปริตรีไป
Eri nau ma tu sale song ye tha ro bwa de khu sat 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 pya ma daw aw tu a a chang ta khu ni ne sat le phit paw ni lo bwin lo kho da naw song tei de chain ja ro le di sait ne tei da mo su ti lo kho lai pya e di ja de ma phit paw la da bodhi bai ma phit paw la de a kha ja ro tu ga ayo ni ne dwei de a kha song san chin kaisa ko song ye de tan ti rana kaisa So be it now, my chair lotion into a petty bowing up, bowing my way. Dodo, the Dion Gaysa look corre, eh, Jaro. Edelu Saya Saya do some edit the wally go jibi do say good name beat her. Name beat her. Erodi Agudo ye a Julia Pomo one of your solution. Pebble mew my chit the lay listen. Oh, see, do carry a miasm sitting a yabo. Near doing a yadari had ten needed to say Kaline Boao Saja. Ubek had done either Nasa Line Boao Sare. Near long, but say every messenger is a bomboa, Teresa. Every Teresa near Drubuagule, Banesa, also, the Ubek had done either Nasa Line Vesa. The car edited Senator Caro Nene de Dare, a babble mapshed desert, Jake Daro, Dura Keru. The rebo moire will have Vanessa Ronzuti, Ubeka than your Nanessa. Agudoye, a jove, a johati, a bay label Naro ye, but either you say in a song yet, eh? Dilu Solunapo. Can't call me Eddie, but either you say Leha. A babble Nari in a Bioma solution, eh? Ubeka dandira nasikli, polite handed a jine. Do I do a polumiau, shimbessire deities? Shimbessire deities are let Pioraga, Asarega, Tasuri Larabe. Piojin do the Quebioniada. Amara de Zurela. Eri Ubeka dandira nane, Shinduebido lare, Sira de Bonsa Gushide. Eri Seguye Ubeka Dandiranaya Bono Satakushi. Ero function is Sataku Bawene uniquely the Kube. Droye Boam. Era Legu Tibresa do Obama, Erao Babiojan no solution, Batani ne Biolu, Bresa do Obama. Akubiore Ubeka Dandirana Lega, Wenyana Bisea. Janessi de Segua, Namarubanega, Nama. Oh, Ubeka Dandirana Lega, Winyana. Janetum ne dushin to every chipola, resire de diga, Nama, or Dilu Solura. Winyana Bisia, Namarubama, Nama leading up yora, no? Sire de go in your ne, look, Dilu Solura. Erabridri kama Ubeka dandira nasi li, Agudala Ubeka dandira nasi, Chilaita nerevine, Shimbesi de diga, palare Erima Ubeka dandira nasi lady, Wenyana Shimbesi de di nama, Wenyana bisia, nama, look to look yolo yard Ero Erilu Chilare, Saint Clea da. ပရိသတ်တို့ဥပ္ပန္နီကနေပြောတာပဋ္ဌာန်းနီကနေပြောမယ်ဆိုလို့ရှင်ပဋ္ဌာန်းကနှစ်ဆယ်နဲ့၄ပစ္စည်းရှိတဲ့အထက်အခုဥပ္ပခန္တန်နေရနာစိတ်လေးရလဲနန္တရားပဲဥပ္ပခန္တန်နေရနာစိတ်လေးရလဲနန္တရားပဲသူနဲ့ရှင်ပြီးတော့ဖြစ်တဲ့စေရသိက်တွေကလဲနန္တရားပဲဆိုရင် နိုင်ငံနေနန်းကိုကျေစုပြုတဲ့ပစ္စည်းဖွင့်ရလို့တွေ့ပြန်ပြီးတော့ခွဲမယ်ဆိုလို့ရှိရင်တော့အပြီးတော့မှသင်ကအကြမ်းမှာတော့6မျိုးခွဲထားတယ်တကယ်ခွဲမယ်ဆိုရင်တော့9မျိုးရနိုင်တယ်လို့ဘယ်လိုခွဲထားတော့ဆိုတော့အဲ့ဒီခွဲခြားချက်ကလေးကနိုင်ငံနေနန်းကိုကျေစုပြုတဲ့ပစ္စည်းတစ်ခုနိုင်ငံနေရုပ်ကိုကျေစုပြုတဲ့ပစ္စည်းတစ်ခုနောက်ပြီးတော့
Nangani, Nayo, Namyo, Jesu Buddha, the cook. Namalira, Yoga, Ni Yoko, Jesu Buddha, the cook. Namanganga, Yoga, Ni Nango, Jesu Buddha, the cook. Namachoga, Nayoga, Ni Nayogo, Jesu Buddha. Not a good part, hello, Yaronzo. Nanyo, Nevan, Pinyaga, Nango, Jesu Buddha, the cool. แต่ประธานชื่อรองกันนี่ပြောလို့ရှင်အဲ့ဒါနဲ့ထပ်ရှားကြည့်ရမှာပေါ့နာငါနေနာငိုကျေးဇူးပြုရစိတ်တွေကခြောက်ခုရှိတယ်တချို့ကရှေ့နောက်သွားတာရှိတယ်တချို့ကဟိုရှေ့နောက်ကြတော့အနန္တရပေါ့မရှိတော့မှကျေးဇူးပြုရကြတော့နတ္ထိအုပ်စုပေါ့ရှေ့နေတော့ကျေးဇူးပြုရကအုပ်စုတစ်ခုနာငါနေနာဆွဲနေရ အဲ့တော့အနန္တရတို့တမနန္တရတို့အာဒေဝနာတို့တံပယုတ်တာတို့နတ္ထီတို့ဝိကတာအဲ့တော့အခုဝိညာဏပစ္စယနာမရူပံနာမံဆိုတဲ့နေရာအခုဥပေက္ခတန္တိရဏစိတ်၄ကနေပြီးတော့စေရသိက်တွေကိုဆက်သွယ်တဲ့နေရာမှာတော့ရှေ့နောက်မဟုတ်ဘူးဥပေက္ခတန္တိရဏစိတ်၄ကဖြစ်ပြီးချုပ်သွားမှာစေရသိက်ဆယ်ခုကဖြစ်လာတာမဟုတ်ဘူး ဥပေက္ခတန္တိရဏစိတ်ဖြစ်လိုက်တာနဲ့တပြိုင်နက်เนาะအတူတကွာဖြစ်ခြင်းအတူတကွာချုပ်ခြင်းအတူတကွာတူညီသောအာယုန်ရှိခြင်းတူညီသောမြေယဝတ္ထုရှိခြင်းဆိုတာနဲ့တူလေးတူနဲ့လာလိုက်တာလာလိုက်တာဆိုတော့သူကတပြိုင်နက်ဖြစ်တာအဲ့တော့သဟာသာတာမျိုးပေါ့သဟာသာတာမျိုးဆိုတော့ဒီနေရာမှာသူက တံပယုတ်တာလို့ပြောလို့ရတယ်ပေါ့။နာငါနန္တသက်ကိုသွားတဲ့အကြောင်းတံပယုတ်တာလို့ပြောလို့ရတယ်။နောက်တစ်ပြင်ရနိုင်တာတွေကဘာလို့ဆို။သဟာသတာလည်းရတာပဲ။အညမညာလည်းရတာပဲ။နေတရလည်းရတာပဲ။နောက်ဝိပ္ပစိတ်ဖြစ်တည်အတွက်ကြောင့်ဝိပါကလည်းရတာပဲ။အဋ္ဌိအဝိတ္တတို့လည်းရတာပဲ။ဒီလိုခွဲသွားရမှာပေါ့နော်။ အဲ့တော့နန္တသက်ကနေနန္တသက်ကိုကျေစုပြုတာကပစ္စည်းအနန္တရာသမဏန္တရာအာဒေဝနာတံပယုတ်တနတ္ထိဝိကတ။နန္တရာသက်ကနန္တရာသက်ကိုကျေစုပြုတာ။နန္တရာသက်ကယုတ်တရားသက်ကိုကျေစုပြုတာတော့တပစ္စည်းတွေပဲရှိတယ်ပစ္ဆာသာတာပစ္စည်းလို့ခေါ်တယ်။အဲ့ဒါကြတော့နာငါးနေရုပ်ကိုသွားတာ။တခါနာငါးနေပြီးတော့နာရောယုတ်ရောပေါင်းပြီးတော့သွားတာကြတော့ငါးပစ္စည်းရှိတယ်။ ဟေတုရယ်သာနာရယ်မေကရယ်အိန္ဒရိယရယ်ဝိပါကရယ်တခါယုတ်ကနေပြီးတော့ယုတ်သက်သက်ကနေယုတ်သက်သက်ကိုကျေစုပြုတာကြတော့ရူပစီဝိတ္တိန္ဒရိယယုတ်ကနေယုတ်ကိုသွားတာယုတ်ကိုထိမ့်ပေးတဲ့ယုတ်ကရူပစီဝိတ္တိန္ဒရိယလို့ခေါ်တယ် အဲ့ဒီယုတ်စီဝိတာကဆံယံကံစားယုတ်တွေကိုထိမ့်ပေးသွားတာဒါကြောင့်မို့လို့ယောဂနဲ့ယုတ်ကိုကျေစုပြုတယ်တခါယုတ်သက်သက်ကနန္တသက်ကိုကျေစုပြုတာကြတော့ပုရိသတာတပစ္စည်းပဲနာယုနှစ်ပါးကနာယုနှစ်ပါးကိုရောပြီးတော့ကျေစုပြုနိုင်တဲ့ပစ္စည်းကြတော့ကိုးမျိုးရှိတယ်တဲ့အတိပတိတို့သာသတာတို့အညမညာတို့နေတရာတို့အာဟာရအိန္ဒရိယဝိပါက အဋ္ဌိအဝိကတလို့ဒီလိုအကျဉ်းချုပ်မှတ်တာပေါ့ဒါတွေကပဋ္ဌာန်းတယ်လေးလာထားတော့မှဟိုနားလည်လို့ရမှာနော်တခါနာယုတ်နာယေယုတ်ရယ်နိဗ္ဗာန်ရယ်ပစ္စည်းပိုင်းကနာယုတ်နိဗ္ဗာန်ပြည့်ညက်အဲ့ဒီကနေပြီးတော့နန္တရားကိုကျေစုပြုတယ်ဆိုတဲ့ပစ္စည်းကြတော့ အာရမဏနဲ့ဥပနိတ္တယနှစ်ပစ္စည်းရှိတယ်လို့ဒါပဋ္ဌာန်းကိုခြုံငုံပြီးတော့ခွဲတဲ့ဤတဏီပေါ့အဲ့ဒီမှာနာငါးနေနာငါးကိုကျေစုပြုလို့ရတဲ့ပစ္စည်းတွေကနေပြီးတော့အခုပြောလို့ရတယ်ပေါ့နန္တရားကနေနန္တရားကိုကျေစုပြုလို့ရတယ်အဲ့တော့ပြောမယ်ဆိုလို့ရှိရင်ဘာပစ္စည်းတွေရနိုင်တော့လို့
อุเบกขาตันติระณะอเปบุญนาฤยะอุเบกขาตันติระณะตะเรไสลีป้อล่ะโลชิยอุเบกขาตันติระณะเนี่ยใจหนูป้อล่ะพี่တော့ရှင်ด้วยล่ะเลยเสร็จได้ใส่กูก็ปฏิรูปบ่ဖြစ်တာဖြစ်တော့จังตะหาสาตะปริสัตตมุปปันเนี่ยจี้ไล่ไปဆိုရင် ตรุหาตรุรุผิดปิ๊ดอโจปิ๊ดตรุรุผิดแก่ตันเนี่ยบะโลอโจปิ๊ดราตรงโลเมลุษิยทีอุเบกขาตันติระณะใส่4บ่ผิดจันเนี่ยเสร็จได้ใส่กูอ่ะไม่ผิดไหนหมดเอ้อน่ะเจซุปิ๊ดอ่ะเว้ยป้ออุเบกขาตันติระณะมาไม่ผิดจันน่ะฤทธิ์ผิดขึ้นไม่ใช่หูตูผิดมาจันน่ะฤทธิ์ผิดลงยาเลยป้อเอ้อน่ะที่เป็นเลยเจซุปิ๊ดเลยหลุเปล่าน่ะเนาะ ตาหาสาตะอดุรวะဖြစ်လာကြတယ်အညမညအပြန်အလှန်ဖြစ်ကြတယ်အပြန်အလှန်ဆိုတာသူကအကြောင်းဖြစ်လိုက်ဇဏာအကျိုးဖြစ်လိုက်ဒီလိုအပြန်အလှန်ဆိုတာကအပြန်အလှန်ဂျေဇုပြုတယ်သူ့ကြောင့်သူရှိရတယ်သူရှိလို့လည်းသူဖြစ်ရတယ်ဆိုတဲ့အဓိပ္ပာယ်เนาะအပြန်အလှန်မိတင်းပြီးတော့နေရတယ် 3000ดาวဆိုတာတချောင်းပြုတ်ရင်ဉာဏ်နဲ့2000ရလို့မရဘူး။အဲ့ဒီသဘောကိုပြောတာ။အပြန်အလှန်ရဲ့သဘောကကြောင်းကျိုးပြန်လန်ဆက်ဆံမှုရှိတယ်။နောက်နေတရမိခိုပြီးတော့ဖြစ်ကြရတယ်။ဝိပဿနာဆက်ဆံတာဖြစ်တော့ကြောင့်ဝိပါကဝိပါကရဲ့သဘောကအင်မတန်မှဒီငိမ့်နေ။လှုပ်ရှားမှုမရှိဘူး။ วิบากะหลุช้าหมดไม่ใช่กูสรว่าโจษาอ้าทุ่มหมดไม่ใช่กูสรแต่อธิบายกูบอกว่าไม่เข้าหูอ๋อအကျိုးဆိုတာပြင်လို့ရတဲ့အရာမဟုတ်ဘူးပေါ့ဆိုပါစို့မှန်ရိတ်ထဲမှာပေါ်တဲ့ရုပ်ကိုပြင်လို့ရလားမဟုတ်ပါဘူးเนาะကိုယ်တဏ္ဍာမှာရှိတဲ့ကိုယ့်မျက်နာမှာတကယ်ရှိနေတဲ့မျက်နာရုပ်ကမှန်ထဲမှာပေါ်မှာဟုတ်အဲ့တော့မှန်ထဲကရုပ်ကိုသွားပြင်လို့ရမလား วิเวกสิทธิ์นี่ဆိုတာအတိတ်ကံရဲ့အကျိုးကြောင့်ပေါ်လာတာမို့ဘာမှပြင်လို့ရတဲ့အရာမဟုတ်ငြိမ်သက်နေတယ်လို့ဒါပြောတာเนาะငြိမ်သက်နေအဲ့ဒီငြိမ်သက်နေတဲ့วิเวกสิทธิ์ကသူနဲ့ရှင်ပဲလာတာတွေကိုလည်းအဲ့လိုငြိမ်သက်တောင်အောင်လုပ်တယ်ပေါ့ဒါလည်းသဘာဝကြတာလीတခုကငြိမ်ပြီတခုကမငြိမ်ဘူးဆိုလို့ရှင်ဘယ်လိုလုပ်ကြလဲသဘာဝတရားတွေအတူဖြစ်ငြိမ်နေရင်ငြိမ်နေတာတွေပဲဖြစ်ရမ
ไอ้ตัวนี้เป็นวิปากตัดดีเลยเจ้าล่ะไอ้เราวิปากตัดดีเนี่ยเลยเจตุปิวไหนเนี่ยเราได้การวิญญาณลุสุดที่ มันในนี่เองในนี่อะไรไปยังไงเนี่ยวิญญาณที่จริงก็สามารถจิตสุทาราพิลุตุกอินทรีย์ลูกคอยอธิกิสามารถเชื่อไหมตบาวาเดียริกุลามุจิตสุทาราแล้วถ้าคุณว่าตามไปยุติอะไรอภิญญาณเช่นเดียบีโรนิจาร์เลย ดูรูปเช่นเดียดูรูปโชคเดียดูรูปเช่นเดียดูรูปโชคเดียแล้วส่วนเดียพิจดูรูปโชคดูรูปส่วนเดียตัวเปล่าเปล่าวิโรนนักขู่รูปโยโลยารมารุพิจารณาเลยเดียใจเนี่ยเพ่พิจารณาเลยเดียใจเนี่ยเพ่ถ้าเรื่องล่าสุดมันก้าวพิจมองลายาวุฒิกาเลยดูรูปเวมีอาวุฒิกาเลยดูรูปเวอายุบิวเรอายุงาเลยเวดูรูปเวส่วน เปล่าๆมาตัวคุยลุ่มยานได้ตัวเนาะคุยลุ่มยานไหนมึงรู้ที่ลูกเจ้าได้ตัวไปเอร่าฮะตั้งไปยาวดาเช่นด้วยเรื่องสุราอะไรปงดันเนี่ยเช่นด้วยนะเดี๋ยวยายเนี่ยพิจารณ์เดี๋ยวยายเนี่ยชดด้วยเดี๋ยวตุนีโดวุฒิโยบอกับพิจารณาวีโรตุนีโดอายุมอมาเจษาจาร์เลยส่ออารมณ์ตุนิดตั้งไปยาวดา
ဒီဝိပါကပစ္စယနာမဆိုတဲ့အဓိပ္ပာယ်ပြောလို့ရတယ်။တခါဝိပါကပစ္စယဝိညာဏအဲရူပံဆိုတာနဲ့ပြောမယ်ဆိုလို့ရှင်သရေစိတ်လေးပေါ်လိုက်တာနဲ့အရူပဘုံကလွဲလို့ရှင်သရေစိတ်ပေါ်လိုက်တာနဲ့တပြိုင်နက်ဘာလာတော့ဆိုကမ္မစာယုတ္တိဘာလာတဲ့တခါလဲကမ္မစာယုတ္တိကရှိနေတယ်ဥပပပတိတရေဆိုလို့ရှင်တင်းကြယ်ထဲမှာပါတဲ့အတိုင်နော်ကမ္မစာယုခုနှစ်ခု တန်တေရဇာတို့အညီအဟောက်ကိုဆွဲပြီးတော့ဖြစ်တဲ့တတ္တဝါတွေဆိုလဲခုနှစ်ခုအများဆုံးရနိုင်တာဟုတ်ပြောတယ်အဲ့တော့ငရဲဘုံဆိုတာဥပပတ်တွေပဲဥပပတ်တွေငရဲဘုံဆိုတာလူဘုံလို့ဖြည်းဖြည်းချင်းကြီးပြီးဖြည်းဖြည်းချင်းမွေးနေတာမဟုတ်ဘူးဖြစ်မဲ့အတိုင်းတာအတိုင်းသွားဖြစ်တာထမင်းကြီးလောက်ကိုကြီးဆိုလဲဟိုမှာထမင်းကြီးလောက်ဘုံနဲ့ဖြစ်သွားတာပဲ ဒီအပြောက်ပြီးခုမှသွားပေါ်တဲ့သဘောပဲเนาะအဲ့တော့ဖြစ်မဲ့အနေအထားတစ်ခုတိုင်ငရဲဘုံမှာဩပပတိကယုတ်တည့်ရဲ့ကိုထင်ရှားဖြစ်ပေါ်လာတယ်အပေါ်ကနေဘွားကနေကြလာတယ်လို့ဖြစ်တာမျိုးအဲ့ဒီငရဲတို့နတ်ပြည်တို့ဘာလို့ဆိုတာမွေးဖွားနေကြတာမဟုတ်ဘူးတခါတယ်ဖြစ်တဲ့ခန္ဓာကိုယ်အတိုင်းတာ တိုင်းတစ်ခါတည်းသွားဖြစ်တယ်။မြတ်စွာဘုရားကိုပြမပြီးတော့အနန္တရိယကံကြီးနှစ်ခုကိုကျွလွန်သွားတဲ့ရှင်ဒေဝရဟူဒီငရဲကြာသွားတာနဲ့တပြိုင်နက်ငရဲခံရတဲ့ဒုက္ခနာကိုပမာဏကြီးတိုင်းတစ်ခါတည်းဖြစ်တာပဲသူက။သူငရဲခံရပုံကလည်းပဲတော်တော်ကြောက်စရာကောင်းတယ်။ခေါင်းကနေဘက်ထီအောင်အဲ့ဒါတန်အမိုးထဲမှာစိုက်ဝင်နေတယ်။ ခြေတော့ကလည်းခြေပဲမြက်ထီအောင်တံမြေထဲမှာမြုပ်နေတယ်ဘလို့မလှုပ်လို့မရအောင်သဘောမျိုးဖြစ်တာပေါ့တခါတန်ချောင်းကြီးတစ်ခုကအရှိအနိုင်ရံကနေထွက်ပြီးတော့ခန္ဓာကိုယ်ဖောက်ပြီးနောက်နိုင်ရံစူးဝင်သွားသေးတယ်ဘေးတစ်ဖက်ကလည်းအဲ့ဒီတိုင်ဖောက်ပြီးတော့စူးဝင်သွားသေးတယ်လှုပ်လို့မရအောင်ဘလို့မလှုပ်မရအောင်ငရဲဒုက္ခကိုကြီးစွာခံရတယ်လို့ ဓမ္မပရအထက်ကရာကိုဖတ်ကြည့်လို့ရှင်တွေ့မှာပေါ့ရှင်တေဝရငရဲခံရခြင်းငရဲခံနေရတဲ့ပုံပန်းတရံကိုအဲ့ဒီမှာဖော်ပြထားတာရှိတယ်အဲ့ဒါဖြစ်မဲ့ပုံတန်အတိုင်းသွားပြီးတော့ဒီကနေပြီးတော့အာကုသို့ကံကနေဖန်လေးလိုက်တာရုပ်ပုံသွားအဲ့ဒီမှာပဲပေါ်တာပဲချက်ချင်းအဲ့တော့ပရိစ္ဆေသဘုတ်ပတ်ကို ပဋ္ဌာန်းဤနဲ့ကြည့်ပြီဆိုလို့ရှင်တော့အခုပုံစံနဲ့ကြည့်ရမှာဘာပစ္စည်းတွေကဆက်ဆက်ပြီးတော့ဖြစ်ပေါ်တယ်လဲဆိုတော့အခုကောင်းပြီဝိညာဏအယဝိညာဏပစ္စယနာမရူပံဆိုတဲ့နေရာမှာဝိညာဏအယနံပါတ်၁ကဝိပါကဝိညာဏလို့မှတ်တာလားအကျေပြောပြထားတာခုနကဥပမာအနေနဲ့ငရဲသားတွေရဲ့တရေစိတ်ကိုပြောတာနော် နောက်လူသားတွေရဲ့တရေစိတ်နတ်တွေရဲ့တရေစိတ်ကိုကြည့်ရမှာဇမာတွေရဲ့တရေစိတ်ဒီလိုမျိုးမျိုးခွဲပြီးတော့ကြည့်ရမယ်နောက်တစ်ခုကဘာဝိညာဏကိုယူသေးလဲလို့ဆိုရင်အဘိသင်္ခါရဝိညာဏဝိပါကဝိညာဏကနံပါတ်၁နံပါတ်၂ကအဘိသင်္ခါရဝိညာဏအဘိသင်္ခါရဝိညာဏဆိုတာတခြားပြောတာမဟုတ်ဘူးတဲ့ကံကိုပြောတာ အဲ့တော့ဝိပါကဝိညာဏတော်ကဝိဘက်တစ်မျိုးတည်းကိုယူထားတယ်။အဘိသင်္ခါရဝိညာဏကြတော့ကုသကံအကုသကံကုသစိတ်အကုသစိတ်တွေကိုယူတယ်။အဲ့တော့ကုသကအကုသကတော့29ခုပေါ့။ကုသကြတော့လောကီကုသရင်ယူတာဆို29ခုအလုံး29ခုပေါ့။အဘိသင်္ခါရဝိညာဉ်29ခုတယုံနဲ့မှတ်လို့ရှင်ဒီလိုမှ။ နောက်နံပါတ် 3 ဝိညာဏအရာဘာကောင်းမလို့ဆိုလို့ရှင်
Janet Winnie said, Alone the Gonghai. Pablo Rose, Winnie said, Madame Yaha, said the nation to a bit of Lara Rejibe. Tajam will be busy at that area, Chesu Junai, Winyana Bessia, Namaru Bama. Winyana, ya, Wibaga, Winyana, Bidin Kara, Winyana, Janet Winyana, the local. The car Nama Rubama, Nama, ya. Pago yom leso. Nama sura segalonga, saying is the day Nakulongo corre, a minamawe. Toto diniama, winyanaga, sego, you tabi pidi, dwejang, nama ya, say the day go where you are. Erao baride da nilo corre. Subida go paired habi to janave you ame. No was in Nakuta domas. Erajamu namadraha. Namaha, Saina Siddhade Nakulung, Saime Melo, Diniyama, Siddhade Gobe Yure. Ero Logi Vesai Dine Shena Siddhade Digo, Brahma Yume, Nabire Kajaro, Vidigara Vinyana, so Siddhade Alone at the Sign of Yan. Tamu Namane Jaro, Siddhade Ngazan Kono Yubyatha. Ero Jinyu Mabu Yaga Alum Bonaide Kajara, Winyana, Tomu Quet Havi Melu, Bonaide, Winyana, ya say a Gonungop Yan, or Logi City, Gonungo de the Bobe Nama Yaga, Sedadigo, Alu Yude the Bobe, Yan Chonai Dog Ruba Yajara Padama Gamazayo Dingo, Yude. Pavilo lesu, Bridari Kama, Ponina, Kamzayo for Ponani, Sedesayudi, Mabodi, Uruzayudu, Arazayudu, Mabodi, Dwejao, Kamzayo, the Mureve Jude. Now, Arian is Sender Vido, you like the Kayona session, you let you nine elo. Sura, Winyanabisia, Namaruban, Sure, Tidanaroye, Alma, Alon Chom Vido, Gila de Kajaro. Winyana ya say along with you, Viro, Nama ya Siddhade along with you, Ruba ya yo along with you, Sure, Alo Unine Surahu. Now song yaro ya parabo. Erima Nama Ruban Suraniago, Napain Quella. Winyana Bisia, Nama Ruban Surago, Napain Quaviro. Winyana Bisia, Nama. When you Namche de Lut Surenia ma. But Tani Najila Messoin, perceiving the Muyana in Usuro. Regra, go Muyana in Elu Taubiata. No? Go Muyana in Elu. Bari Doso. A good be already. When Yanazura say, Namazura, say the day Suro. The saints say that they have born together, eh? The Hazada. Abian Lamchillo. In Yamena. Changing meeting after Dojang, neither ya. When Yana, we beg you, Messrin, we parka. The car When Yana, Daman, you may solution. When Yana Harashi, Dojang, Ahara. In the real and Menendri Barafidojang, in the real. Saint is that they have Shindravi of Shitafi Dojang, Bambayoda. She need on Jesu Bulo at tea. Again, going in Jesu Bira Pinoja, I will get down. Chongong Bira, go be see, look. The Bresa no Bago, Botanin and Yobiro, Puin Biare. We don't need meddle. Mamma, we know any Takataro. Dillo ye debido Biatare. Go mu. The car when you're not busy, a Rubans or a Leo Chile. Konaga namango yubo yubidaro, winyana bisya, ruban. Winyana sure drese liga. Yogo chesu bure sure niyama. Tiniyama yoha peyo lelo milo shihe. Purma zonsa abiro, winyane abjana yana ne yoha, hari outu yoklipo. Sasa biro chipolara, hari outu. Turu chitaga, lukwa ni ne pyomesi. Kayabadara, ru, bawa, ru, darile, ba. Turu chitawe. Toto diniyama.
ဟရိယဝတ္ထုယောကအပြန်အလှန်စိတ်ရဲ့မိယာဖြစ်လို့ဒရေစိတ်ရဲ့မိယာဖြစ်တော့ကြောင့်အဲ့တော့ပရိသေရိဝိညာဉ်စိတ်ကလေးမှာအဲ့ဒီပရိသေရိဝိညာဉ်စိတ်ကလေးကဟရိယဝတ္ထုယောအားဟရိယဝတ္ထုယောနဲ့ဆက်တွေ့ပြီးတော့ဖြစ်တယ်ပရိသတ်ဘုံဘက်မှာဝိညာဏပစ္စယရူပံပရိသေရိဝိညာဉ်စိတ်ကရုပ်အားကျေးဇူးပြုတယ်ဆိုတာဘယ်ပရိသေရိဝိညာဉ်ကဘယ်ရုပ်အားလဲလို့မေးရင် ဘဝိညာဉ်ကဘယ်ရောက်အားလဲလို့မေးလို့ရှိရင်ပရိသေရိဝိညာဉ်ကဟရိယဝတ္ထုယောဆိုတော့အရူပဘုံကပရိသေရိမပါနိုင်ဘူးဒါဟုတ်တော့သတိထားပေါ့ရုပ်မရှိတဲ့နေရာကြံတဲ့ဘုံနေမှာဆိုလို့ရှိရင်ပရိသေရိဝိညာဉ်ကနေပြီးတော့ဟရိယဝတ္ထုအားကိုးပစ္စယတ္တိနဲ့ကျေစုပြုနိုင်တယ်ပဋ္ဌာန်းနည်းရကြတော့အကြောင်းတရားကိုးမျိုးနဲ့ဆက်သွယ်ပြီးတော့နေတယ် အဲ့တော့လူတွေရဲ့တရေစိတ်လေးကဟရိယဝတ္ထုကိုမိပြီးတော့ဖြစ်တာဖြစ်တယ်ဆိုပေမဲ့လို့အပြန်အလှန်ဖြစ်နေကြတာသူတို့ဂျိုင်းလူပေါ်ကြတာဖြစ်တယ်အဲ့တော့ဂျိုင်းလူပေါ်လာတာဖြစ်တော့ကြောင့်သဟာသာတအပြန်အလှန်ထောက်ကူပြုလို့အညာမညာမိယာဖြစ်လို့နေတရားဝိပ္ပစိတ်ပရိသေရိစိတ်ဆိုတာဝိပ္ပစိတ်ဖြစ်လို့ဝိပါကနောက်ဝိညာဏဟာရရှိလို့အာဟာရ မနေနေရှိလို့အိန္ဒြေနောက်ပြီးတော့စိတ်နဲ့ရုပ်ဆိုတော့တူတူပဲဖြစ်ကြပေမဲ့လို့ရောလို့မရဘူးရောမရတာသဘာဝချင်းမတူတာရောမရသည့်အတွက်ကြောင့်ဝေပယုတ်တာနော်ရှိနေတော့ကျေစုပြုလို့အဋ္ဌိမကင်းကောင်ရင်ကျေစုပြုလို့အဝိကတာလို့ဆိုတမန်ကြီးမယ်ဆိုလို့ရှိရင်ဒါလေးမှာဒီလောက်စွမ်းရည်တတ္တိတွေမရှိဘူးလို့ထင်ကောင်းထင်လိုက်မယ်တတ္တိတွေအများကြီးစွမ်းဆောင်ပြီးတော့ပေးထားရတယ် အမိဝမ်းထဲမှာပရိသေရိစိတ်ကလေးဖြစ်တဲ့အခါမှာဒီတတ္တိတွေဟာနှုတ်ဆော်ထားပြီးတော့ဒီတရေစိတ်ကလေးနဲ့ဒီစိတ်ကလေးနဲ့ဒီကြံတဲ့သဘာဝတရားတွေဟာအခုလို့ဆက်ဆက်ပြီးတော့ဖြစ်နေတာဒါတွေကတာမန်ပုဂ္ဂိုလ်တွေဘယ်လိုလုပ်မြင်မလဲမြတ်စွာဘုရားညံတော်နဲ့တာကြည့်လို့ရတာဟုတ်ဒီစွမ်းရည်တတ္တိတွေဒီလိုရှိနေတယ်ဆိုအဲ့ဒီစွမ်းရည်တတ္တိတွေနဲ့ထောက်ကူပြုထားလို့ရှင်းသန်းလာ
aru, tengkara aru, so. Tansura, jaundiari, ga, bombido, kada, bulu kantare, ya. Tengkara, jaundiari, ga, bulu panitajin, so de, deveri, ya. Dari go, tengkada, dialu, kora, be. Saya saya, jaundiari, ga, ne, bido. Choka, in bido, panitalu. Daria, chipo, bido, larari. Daja, ulu, tengkada, dia. Eri dengkara dia mandemya, dengkara pedesa dhobana, anisan suatan. Dengkara dia riha, pedesa dhoban saya, pedesa dhobana saya, jangu mi biro chelara. Dengkara jang dia riha, subong biro panitara. Eri dhobawa dia riha, dekuma miera mesibu. Babilu miera mesibu deso. Saya jang dia riha le, pakaidam chelara mu memiewu. Mamiere jaundia jaum chelare jodia hale pema miemle de anisa tambudang kudon nesam bawaidadi piaga senzabu betare sakali anisa tambudang mamiere jaundia jaum chepolare jodia ha kudon nesam bawaidadi pema miemaro senyen donda pogu piola no ero poiro de rema shire a dese a nuse biro chilo yare a ku yonan de mariha Belum lagi lo, di sini le surah ha. Petani ne sesa biro cilai me solusi. Oh, soalnya tadi di dalau dong, pawen thalu, di bawah wadiari apa si pola rawala lo. Tapi apa bau nale naik mana? Teka nara gua cime, eri wibaga wenya nale ga. Hariya utu go kopi sine jesu piu re lo soro. Chanda yote go jesu ma piu bula soba do. Duriya dure sai ma jila me solo shen. Duriya dure sai ma kamza yo tong se pa re lo sore. Taniya shen kamza kala tong si pa re. Kaya dadaka kala ye. Bhava dadaka kala ye. Utu dadaka kala ye. Ai tong yore ga.
ปริตรีสิ่งเนี่ยเฮริยาวัตถุก็คบิสิจันเนกายะตะตะกะกะละดูบาวะตะตะกะกะละดูดารีเนี่ยเปลี่ยวเองอย่าไปรู้เปลี่ยวมรู้งั้นอะไรจ้ะรออภิญญาอันลังไม่ยาลุจันเนกายะตะตะกะกะละจ้ะรอดีปริตรีสิ่งเลยอ่ะมีดามโหผู้มีดามโหดีด้วยจ้ะอภิญญาน่ะท้าวผู้พิจารณาผู้ดูรูปเชี่ยวไม่พิจารณา ดูรูปเชี่ยวไม่พิจารณาเพียงแต่จังอินญาเมญญาสอนมาบ่าวจันเนปิสีชิมโยยานัยเนี่ยคนอภิโยเรกโกมโยเรกอินญาเมญญาน่าไล่ลุชินตาฮาซาดาในแต่ยาวิบากะอาหาระเอเนรียาเวเปโยดาอัติยาเวกดาลุฮอริโกปิเสียตัดดีเนี่ยชิปิเสียตัดดีเนี่ยเจตุบิวเรลุเดลุไม่เอาไหมเนาะแต่ก็ วิบากวิญญาณปิเสยนามรูปนายโยโยนักขุปองบีรบโยมัยสุลุชินเลยปัจจานเนี่ยมานางานีบีรนายโยกุเจสุบิวไนเนี่ยปิสีอาลังหะดีเทมากวนตัวไหนถ้าเกิดเราเสียใจแบบโยธาลงสิเอดีฮาโอเจเชบโยไอเนาะปัจจานจันทร์นี้ก็วางโยมาเบ้เลยเข้ากันละเอเราปัจจานเนี่ยมาพิจารณาในกูอยู่หลายโลกสิ ฮารีวิบะวิญญาณนาอันนี้บีโร่นายโยกุเจตุบิวเรศวะปิสิปิสิอัตติตรมยามยานัยเนี่ยดูตาบีโร่ละเนาะเอเดลูตบาวาดีอาริฮะตะคุเนตะคุเสสะบีโร่ปริสัตว์ทั้งหมดนี่เนี่ยจีเมสุโลชินวิญญาณปิสิอานามารูปังวิญญาณเนี่ยนายโยกิเดลูตะลาวเฟติยาเลยโอ้ปัจจานี่เนี่ยเวลาเดียกข้าจารอ เป็นวิญญาณนี่เป็นนายกูเป็นนางกูเป็นยกูพัฒนาดีเรนเนจิสบิวเรลุเตสิลาเรฆาจารอเอเมดามะเนเนเจวอนบีโรตัวเรเอรอดีอาเจกันดูรอเซมเรนดาปาวโนยศวิยาฮาจารอมุเกเรดีเบรซาตบุปปันนีเบรซาตบุปปันนียาพ่อยโรเดรุดูบัวตรีสิกลิสซาลาไลทานเนตจายเน ทวดเรศัยกูมีบีรพเชเดศิรเดิดีทุนออกมาเสบีรพเชเดศิรเดิดีมีบีรดานามาพิปอนียาเรสุราเยทุสิ่งเนศิรเดิดีสิ่งกูจอมบีรพเชปอนีเรสุเรตบาวาเดียรีเยตะคุณเนตะคุณว่าพยานนั้นสัสนีเรสุราปริสัตว์บุปปานียาติยาบีปัจจานียาจารอสวัยตัดดีมิวมิวกู ประเทศนี้ยากๆสัสสะบีรพชิบอนิจาร์เลยแต่จะมุ่งลุ้นเห็นแค่เจ้าหนี้อะไรก็ป้องสับบีรพสอนให้ทาร์เลยอย่าเพี้ยนลุ้นเพียงยามาไม่เยี่ยบุแต่แกเส้นทางจีเมสุโรชินทุกขณะกูเรามาใช้เจ้าหนี้อาจารย์จูดิอารีปอนิจิมยาลาพิเดงาลุขอเสียสุราเลยแต่คู่ว่าไม่ใช่บุงาลุขอเสียมาไม่ใช่โรชินงาอุซาสุราเลยบาชิมาโร เออเราง้าสุราเลยไม่ใช่บุง้าอุซาสุราเลยไม่ใช่ไหนบุเด้เนาะทีนี้ยามางาเลยไม่ใช่บุง้าอุซาเลยไม่ใช่บุลุสุลุระก็ตบาวาดียาตเตเตมยาดาพิเดเอรีตบาวาดียาตเตเตกูดางาลุง้าอุซาลุดูเรียกเชียวนี่เจมยาดาพิเดใช้ยาเจ้าหนี้ยาจอมพิเดเลยตบาวาดียาตเตเตดีบุชุมิ่งตรงนั้นในมาดาเลยพออีรูเดรุเยตานามาพิเดเลยด้วยดาเล ตนาราการีเที่ยวนี่เลยมานารีมีมานี่เลยที่ดีทารีเพชรชาบีเราสงจารอตบาวะเสมังกุติมีนบีรอตัวดามุตนาเรอารมณ์ชั้นไหนมาในบรรสุเรยินดากุยานัยเมสุรากุกุสิกุงะวจาบีตัวดามุตนาชั้นไหนอ๋อตบาวะเสมังนิหูจิตเดียนเดียอ๋อจูซาอาทุนในญาบาสิกงดี แก่มิตรบุญอ๋อตัดดวงมีอาสวะพิยังกว่าฉันนาจาวาสีตัดดวงมีอาสวะพิยังกว่าฉันนาจาวาสีมิตรใจจัง
Songapcham. Yenyan Yavazi. Midda Yijam. Songapcham. Yenyan Yavazi. Taishi Chamma. Sechana. Duya Sanda Jivazi. Taishi Chamma. Sechana. Duya Sanda Jivazi. Dhammo de dhambi vedava na vidha dhavi dhammu hedda. Asaramara-ti-di-vāvo-nibhāna-yandu-tāro Dhamodaran-lova-dota-moha-se-dong-kim-jau-ji-diyā-se-go Bhi-vai-dua-vānta-shun-bhyā-tau-jāyā-nā-jāyā-go-no-jau Vidhā-dhavi-pūsā-nyi-nau-gi-le-dā-se-dau-hu-dham-yā-ro-di Dhamu-gā-dā-pīn-jā-bhet-bhin-ji-mit-in-dā-gā-du-kīn-sīn-lūn-jau-bhī-mī-yā-om-bhī-pī-yā-gā-go-ni Hondu Sinti Madhvi Pshitya Vase Gondari Asaramara Ujjin Le Kwa Najin Le Ginti Jin Le Shintado Didi Vahun Gilita U Bukhati Ginyin Ya Sipshi Bithado Nevana Nevana Uko Ibyurodo Taro Ode Achikhen Sikam Vinyya Durozim Yadudi Jandu Parami Asinsim Jindem Jindem Malim Bhonde Sayyodho Mujavase Gondadi.